ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects မှာ clock animation ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးအရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အပ်ပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ Adobe After Effects ကိုတော့ပါမယ် Adobe After Effects ကိုရောက်တော့တဲ့အခါမှာ new composition တစ်ခုယူပါမယ် new composition မှာဆိုရင် clock animation ဆိုပြီးတော့နာမည်ဟိုဟာ project name ပေးပါမယ် clock animation ပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ setting အတိုင်းကိုကျွန်တော်ဒီနေရာမှာ1 minute 00 seconds 0 frame 1 minute ပေါ့နော်1 minute စာပေါ့1 minute စာကျွန်တော်တို့ဒါ timeline တစ်ခုယူမယ်ပေါ့နော်ပြီးရင် okay နှိပ်ပါမယ်ကြက်ဒါဆိုရင်တော့ဒီကcomposition တစ်ခုရတော့ဖြစ်ပါတယ်ဒီနေရာမှာ fit ထားမယ်ဆိုရင်တော့ဒီကောင်ကိုအပြည့်ယူလို့ရတာပေါ့နော်ကြက်ဒါဆိုရင်တော့နောက်ထပ်တစ်ခုကဒီနေရာမှာ clock နိုင်ထည့်မယ်နိုင် PSD တခုထည့်မယ်ပေါ့နော်နိုင် PSD ထည့်မှာမလို့သူ့ကို double click နှိပ်မယ် double click နှိပ်ပြီးတော့ကျွန်တော်ကနေပြီးတော့ဘယ်နေရာမှာတင်ထားလဲတင်ထားတဲ့နေရာလေးကိုတော့ရှာမယ်နော်အဲ့နေရာမှာဆိုရင်ကျွန်တော်က Adobe After Effects Adobe After Effects ထည့်ကိုဝင်မယ် Adobe After Effects ထည့်ကနေပြီးတော့ exercise file ထည့်ကိုဝင်မယ် clock animation ထည့်ကိုဝင်မယ်အဲ့ထည့်မှာကျွန်တော်ကဒီကောင်လေးကိုရွေးလိုက်မယ်ပေါ့နော်layer clock 2ဆိုတဲ့ဟာလေးကို import နဲ့ထည့်မယ်အဲ့ထည့်မှာကျွန်တော် footage ရွေးထားတယ်ဆိုရင်ကျွန်တော်တို့ဒီ PSD file ဖြစ်တဲ့အတွက် retain layer sizes ကိုရွေးမယ် import နဲ့ထည့်မယ်ပြီးရင်ဒီနေရာမှာလဲretain layer sizes ရဲ့ editable layer styles ပေါ့နော် editable ဆိုတာကြတော့ကျွန်တော်ပြင်လို့ရတယ်Photoshop ထဲမှာ layer နဲ့အလုပ်လုပ်သလို Adobe After Effects ထဲမှာလည်းအလေးနဲ့ layer လေးခွဲပြီးတော့အလုပ်လုပ်တဲ့အတွက်ကျွန်တော်ကနေပြီးတော့editable layer style ကိုရွေးတယ်ပြီးရင် okay နှိပ်ပါတယ်ကြက်ဒါဆိုရင်တော့အခုဒီ clock ဆိုတဲ့ folder လေးတစ်ခုကရောက်လာပြီပေါ့နော်ဒီ project panel ထဲကနေကျွန်တော်တို့ဒီ timeline ထဲကိုဆွဲထည့်မယ်ပေါ့နော်ဆွဲထည့်လိုက်တယ်ပြီးရင်ဒီ clock ကိုအောက်ဆုံးကိုရှာမယ်ဒီ second ကိုအပေါ်တင်မယ်နော်ဒီ minute ကိုလည်းအပေါ်တင်မယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီလိုပုံစံမျိုး second minute hour clock ဆိုပြီးတော့ဒီလိုပုံစံမျိုးရလာမှာပေါ့နော်ကဲအဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီအရင်ဆုံးကျွန်တော်ဒီ second ရယ် minute ရယ်ကိုဖြောက်ထားမယ်နော်ဒီ hour ဆိုတဲ့လက်တံပေါ့နော်နာရီလက်တံကိုကျွန်တော်အပေါ်ဆွတ်တင်မယ်အဲ့ဒီနေထားလေးထားမယ်ပေါ့နော်ဒီမှာဆိုရင်အနိကကြည့်လို့ရတယ်အဲ့ဒီနေထားလေးထားမယ်ပြီးတော့ဒါကိုကြတော့anchor point တို့ကနော် anchor point လို့ခေါ်ပါတယ်အဲ့ဒီ anchor point ကိုကျွန်တော်ဒီ anchor point 2လေးနဲ့ pen behind 2လို့လေးခေါ်တယ် anchor point 2လို့လေးခေါ်တယ်အဲ့ဒါနဲ့နေပြီးတော့ကျွန်တော်တို့ကနေပြီးတော့ဆွဲပြီးတော့ဒီ alert center မှာရှာပေးလိုက်မယ်နော်ဒါကြတော့ကျွန်တော် center ပေါ့လေဖို့အတွက်ပေါ့နော်သူကဒီနေရာ center ထားပြီးတော့ဒီလက်တင်ကလေမှာမို့လို့နော်ဒီနေရာမှာသာထားမယ်ဆိုရင်သူကဒီတိုင်းလေနေမှာနော်ကဲဒါဆိုရင်ဒါကိုသဘောပေါက်မယ်လို့ထင်ပါတယ်နောက်ထပ်တစ်ခုကကျွန်တော် minute ကိုတော့မယ်နော် minute မှာလည်းဒီတိုင်းပါပဲဒီminute လက်တံကိုဒီကိုယူမယ်ယူပြီးတော့ကျွန်တော်တို့ဒီ anchor point လေးနဲ့ဒီနေရာလေးကိုရှာလိုက်မယ်နော်ကဲဒီအနေထားရတော့ရင်ပြီးရင် second ကိုတော့မယ် second ပေါ့နော် second မှာလည်းဒီတိုင်းပဲကျွန်တော်ကဒီ second လက်တံကိုဒီမှာထားမယ်ပြီးရင်ကျွန်တော် anchor point ကိုယူမယ်ပြီးရင်သူ့ကိုဒီနေရာလေးမှာတစ်ချက်ရှာလိုက်မယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်လိုချင်တဲ့ပုံစံမျိုးလေးတွေကိုယူပြီးသွားပြီပေါ့နော်ပုံစံလေးတွေကဲပြီးရင်ကျွန်တော်ကဒီ hour ရယ် minute ရယ် second ရယ်၃ခုကို select မှတ်တယ် keyboard ပေါ် R ကိုနှိပ်လိုက်တယ် rotation ပေါ့နော်rotation ကိုနှိပ်တယ် rotation ကိုနှိပ်ပြီးတော့ကျွန်တော်အဲ့နေရာမှာ hour ဆိုတဲ့နေရာမှာ order ရယ် click ရယ်တစ်ချက်ချမယ်ပေါ့နော် order နဲ့ click နဲ့လုပ်လိုက်မယ်ပြီးရင်အဲ့နေရာမှာ value plus လို့ပဲရိုက်ထည့်မယ်နော်value plusပြီးရင်ကျွန်တော်ကဒီ pick width ဆိုတဲ့ဟာလေးကိုဒီ minute rotation မှာတော့ထည့်မယ်တော့ထည့်ပြီးတော့ဒီနေရာလေးမှာဒီဘက်မှာဆိုရင် keyboard ပေါ်ကညာဘက်မှာရှိတဲ့ name လို့ထည့်ရ star လေးကိုနှိပ်မယ် star လေးကိုနှိပ်ပြီးတော့ကျွန်တော်ဗာရိုက်မလဲဆိုတော့ Gwenza ထဲမှာဗာရိုက်မလဲဆိုတော့ကျွန်တော်တို့ဒီနိုင်လက်တံဟာဒီတပတ်ပေါ့နော်နိုင်လက်တံဟာဒီလိုမျိုးတပတ်ကို12နာရီရှိတယ်ပေါ့နော်အဲ့ဒါကြောင့်မလို့1 by
တွဲလိုပဲရိုက်ထည့်မယ်ပြီးတော့လွတ်တဲ့နေရာမှာရှာမယ်နော်ဒါဆိုရင် play ကြည့်လိုက်မယ်နော် play ကြည့်တဲ့အခါမှာလောလောဆယ်သူကတော့ပေါ်မှာမဟုတ်သေးဘူးနော်ဒီဘက်မှာဆိုရင်တော့အလုံးမလုံးသေးဘူးပေါ့နော်ကျွန်တော်တို့ကဒီ pickwe ကဒီနေရာမှာ rotation ကိုဒီမှာလဲပြီးမှသူကလဲမှာနော်အခုဆိုရင်တော့သူကဒါဆိုရင်တကန်တာပြီးသွားပြီနော်နောက်ထပ်တစ်ခုကဒီ second ကိုတွားမယ်နော် second ဆိုတဲ့နေရာမှာ rotation ကို order ရဲ့ click ရဲ့တစ်ချက်နှိပ်လိုက်တယ်ပြီးတော့ VA LUE value ပေါ့နော် value value plus value plus ပြီးရင်ဒီ pickwe ကိုကျွန်တော်တို့ကဒီ minute rotation မှာလာထည့်မယ်နော် minute rotation မှာလာထည့်မယ်minute rotation မှာလာထည့်မယ်ဆိုတော့ဒီ second က60နော်second 60ဆိုရင်ဒီနေရာမှာ10 minute ဖြစ်အောင်တွက်ပေါ့နော်ဒါဆိုရင်ဒီနေရာမှာကျွန်တော်ရိုက်ထည့်ရမှာ times 60ပေါ့နော် times 60လို့ပဲရိုက်ထည့်ပေးရမှာနော်ကဲဒါဆိုရင်ဒီနေထရပြီဆိုရင်ကျွန်တော်တို့သူနေရာလွဲမှာတစ်ချက်ရှာလိုက်မယ်နော်ကဲ play ကြည့်လိုက်play ပဲမဲ့သူကတော့အလုံးမလုံးသေးဘူး။ဘာကြောင့်လဲကျွန်တော်ကဒီ minute ဆိုတဲ့နေရာမှာminute ဆိုတဲ့နေရာမှာ rotation ကို keeping ဖွင့်မယ်။ rotation ကို keeping ဖွင့်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီအဆုံးကိုတွားလိုက်မယ်နော်။အဆုံးကိုတွားပြီးတော့ဒီနေရာမှာ360ရိုက်ထည့်မယ်။360ရိုက်ထည့်လိုက်လို့ရှိရင် play တဲ့အခါမှာသူကဒီ minute နဲ့အကုန်လုံးကျွန်တော်ကရှိတ်ထားတာမလို့ဒီ minute တွားတဲ့နောက်ကိုသူကဒီsecond တွေအကုန်လုံးလိုက်မှာပေါ့နော်အဲ့လိုမျိုးပေါ့နော် second လေးလိုက်မယ်နာရီလေးလိုက်မယ်အဲ့လိုမျိုးပေါ့နော်ဒါဆိုရင်တော့ play ကြည့်လိုက်ပါမယ် play တဲ့အခါမှာကျွန်တော်ကဒီ second လေးတွေကဒီလိုမျိုးလက်တန်လေးတွေနာရီလက်တန်လေးတွေလေးနေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်ဒီလိုမျိုးတွေဖန်တီးဖို့အတွက်ကျွန်တော်တို့ကနေပြီးတော့ Adobe After Effects ထဲမှာနီလန်းလေးတွေရှိတာပေါ့နော်အရင်မြန်ဆန်တယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်double click နှိပ်ပြီးတော့နောက်ထပ်တစ်ခုကိုခေါ်ယူလိုက်မယ်နော် footage အစား retain layer sizes import ပြီးရင်ဒီနေရာမှာဒီပုံစံအတိုင်းကိုရွေးနော်ဒါဒီလိုပုံစံမျိုးတူမရမယ်နော်ပြီးရင် editable layer style ကိုလည်းရွေးထားရမယ်ပြီးရင် okay ကိုနှိပ်ပါမယ်အဲ့ဒီနေရာမှာကျွန်တော်ကဒီအကောင်လေးတွေအကုန်လုံးကို keyboard ပေါ် U ကိုနှိပ်လိုက်တယ်ပိတ်လိုက်တာပေါ့နော် U ကိုနှိပ်တယ်ဆိုတာကြတော့နောက်ထပ်ဒီ close ဆိုတဲ့ဟာလေးကိုလာမယ်ဒီနေရာလေးလာမယ်clock ကဲဒါဆိုရင်တော့ဒီ clock ကိုကျွန်တော်တို့ကဒီမှာထည့်တာမရဘူးเนาะဒီမှာထည့်လို့မရဘူးဆိုတော့ဘာကြောင့်လဲဆိုတော့သူက clock animation သူရဲ့ composition ဖြစ်နေတဲ့အတွက်ဒါဆိုရင်ဒီ composition ကိုကျွန်တော်ဆွဲထည့်လိုက်မယ်เนาะဆွဲထည့်လိုက်တော့ဝင်တော့ပြီเนาะကဲဒီအပေါ်ကလေးတွေကိုကျွန်တော်တို့ကဘာလုပ်မလဲ keyboard ပေါ်က S ကိုနှိပ်မယ် scale ပေါ့เนาะ scale မှာဆိုရင်50လောက်ထားမယ်50အနေထားရတော့ရင်50နေတယ်ဆိုရင်တော့25ပေါ့နော်25လောက်ထားမယ်ပြီးရင်ဒီ selection 2နဲ့ကျွန်တော်တို့ကနေပြီးတော့ကိုလိုတဲ့နေရာမှာဒီလိုမျိုးအကြီးအသေးလုပ်လို့ရတယ် keyboard ပေါ်က shift key လေးနှိပ်ပြီးတော့အကြီးအသေးလေးဒီလိုမျိုးလုပ်လို့ရတယ်နော်ပြီးရင်လိုတဲ့နေရာရွှေ့ထားမယ် shift လုပ်မယ်ကျွန်တော်တို့ကဒီနေရာမှာဒီအပြာရောင်လေးကိုမလိုချင်ဘူးပေါ့နော်အပြာရောင်လေးကိုမလိုချင်ဘူးဆိုရင်အဲ့ဒီမှာအပြာရောင်လေးကိုမျက်လုံးမှိတ်ထားလို့ရတယ်ဒါဆိုရင်ဒီလိုပုံစံမျိုးရရှိလာမှာဖြစ်ပါတယ်ပြီးရင်တော့ဒီကောင်အကုန်လုံးကိုကျွန်တော်တို့က keyboard ပေါ်က S ကိုနှိပ်လိုက်မယ် S ကိုနှိပ်ပြီးတော့အကုန်လုံးပေါ့နော်ဒီကောင်အကုန်လုံးကိုကျွန်တော်တို့ကနေပြီးတော့ဘာလုပ်လို့ရလဲသူ့ကိုတခါ right click ထောက် right click ထောက်ပြီး pre-compose လုပ်လို့ရတယ်နိုင် clock လို့ပဲနာမည်ပေးမယ် enter ခေါက်လိုက်မယ်နော်ဒါဆိုရင်တပေါင်းလေးဖြစ်သွားပြီ save လုပ်ပါမယ် save လုပ်ပြီးတော့ play တဲ့အခါမှာဟောဒီလိုပုံစံမျိုး animation လေးလေနေတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီမျိုးနိုင်လက်တံဘယ်လိုမျိုး animation လုပ်မလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကျွန်တော်အသုံးပြုတာကတော့ဒီကောင်ကို Photoshop နဲ့အရင်ဆုံးကြိုပြီးတော့ကျွန်တော်တို့လိုချင်တဲ့ပုံစံလေးတွေကိုတော့လုပ်ထားရတာပေါ့နော်အဲ့နေရာမှာဆိုရင် cloud နိုင်ပုံစံမျိုးလေးတွေရှိမယ်နောက်အိမ်ပုံစံမျိုးလေးတွေရှိမယ်တစုံတစ်ခုပေါ့နော်ကျွန်တော်တို့ထည့်သုံးချင်တဲ့နေရာတွေမှာထည့်သုံးလို့ရတယ်နော်ဆိုရပါဆိုကျွန်တော်ကနေပြီးတော့ဒီမှာကိုလိုချင်တဲ့အားလေးတွေပြင်ထားရတာပေါ့နော်ကိုကဒီလိုပုံစံမျိုးဆိုရင်ဒီလိုပုံစံမျိုးနောက်
ဒီလိုပုံစံမျိုးအိမ်လေးမဟုတ်ဘူးကျွန်တော်ကတခြားပုံစံမျိုးလေးတွေအသုံးပြုရှင်တယ်ဥပမာဆိုရပါတော့ကျွန်တော်ကဒီ online ကနေပြီးတော့ဒီ online ကနေပြီးတော့ down မယ်ဆိုရပါတော့เนาะကျွန်တော်နမူနာတစ်ခုလုပ်ပြမယ်အဲ့နေရာမှာဥပမာ room ROM room ပေါ့เนาะroom ဆိုပြီးတော့ဥပမာဆိုရပါတော့ကျွန်တော်ကဒီနေရာလေးဒီကောင်လေးပဲဖြစ်ဖြစ်ပေါ့เนาะဒီကောင်လေးပဲဖြစ်ဖြစ်တစ်ခုခုကိုကျွန်တော်ယူလိုက်မယ်ယူလိုက်ပြီးမှဒီမှာ download နိုင်မယ်download မှာဆိုရင်ဒီကောင်လေးနဲ့ဆွဲလိုက်မှာပေါ့เนาะကဲဒါဆိုရင်အခုဒီနေရာမှာသူကဝင်ခိုင်းတာပေါ့เนาะကျွန်တော်တို့ကသူ့ကိုပိတ်လိုက်ပြန်တောင်းမယ်သူကဒီမှာ down ဖို့အတွက်ကိုတစ်ခုခုနဲ့သူကဝင်ခိုင်းတာပေါ့เนาะကျွန်တော်တို့ဒီမှာ Google နဲ့လည်းဝင်လို့ရတယ် Facebook နဲ့လည်းဝင်လို့ရတယ်เนาะဒီကနေပြီးတော့သူအဲ့လိုမျိုးတောင်းနေတဲ့ဆိုရင်ဒီဘက်ကဟာတော့download ရမလားရတယ်ဒီဘက်ကလေးတောင်းလိုက်မယ် I'm not a robot ပေါ့เนาะtraffic light တွေကိုကျွန်တော်တို့ကbicycle skip download နိုင်မယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ download တဲ့ဟာလေးရလာပြီเนาะဒီနေရာမှာ furniture ဆိုတဲ့ဟာလေးအဲ့ဒီဟာလေးကိုကျွန်တော်ဒီနေရာမှာတင်လိုက်မယ်ပြီးရင်သူ့ကို Adobe After Effects ကိုဆွဲထည့်လိုက်မယ်เนาะ Adobe After Effects မှာဆိုရင်ဒီနေရာလေးရောက်သွားဟမ်Adobe After အောက်မှာကျွန်တော်ဒီနိုင်ဆိုတဲ့ဟာလေးကိုကျွန်တော်ကိုဘယ်နေရာမှာထားခြင်းလဲပေါ့နော်ဒီနားမှာထားခြင်းလားဒီနားမှာထားခြင်းလဲဆိုရင်မှာကျွန်တော်တို့ပလေးကြည့်လိုက်ပေါ့နော်အဲ့လိုဆိုရင်ဒီမှာဆိုရင်တော့fit လုပ်လိုက်မယ်ဒီနေရာလေးမှာပေါ့နော်ကျွန်တော်ဒီနားလေးမှာမထားခြင်းဘူးကိုရွှေ့ထားခြင်းနဲ့ဒီနားလေးမှာထားခြင်းနဲ့ဒါမှကျွန်တော်တို့ကဒီမှာဆိုရင်ဒါ animation လုပ်ထားတဲ့အတွက်အဲ့ဒီနိုင်ဟာပုံစံအသေးမဟုတ်ဘဲနဲ့အရှင်ပုံစံမျိုးဖန်တီးထားတာပေါ့နော်ကဲဒါကြတော့ Adobe After Effects မှာလောက်ရတာလွယ်ကူတယ်လို့ပဲပြောမှာပေါ့နော် animation နဲ့ပတ်သက်လာလို့ရှိရင် compositing နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ဒီ Adobe After Effects ကိုမတက်မဖြစ်တက်ထားမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီ Adobe After Effects ကိုကျွမ်းကျင်ထားလို့ရှိရင်ကျွန်တော်တို့ဒီဇကား editing လုပ်တဲ့အခါမှာပဲဖြစ်ဖြစ်motion graphic တွေဖန်တီးတဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးတော့ဒီမင်္ဂလာဆောင်ပွဲပဲလုပ်လို့ဘာပဲလုပ်လို့ကျွန်တော် intro အတွက်အသုံးပြုရှင်နေဆိုရင်လည်းဒီကောင်ဒီ Adobe After Effects ကအဆင်ပြေတယ်နောက်ပြီးတော့နောက်တစ်ခုကဒီ VFA ပေါ့နော် VFA တွေဖန်တီးတဲ့နေရာမှာလည်း Adobe After Effects ကတော်တော်လေးကိုအဆင်ပြေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီ visual effect နဲ့ special effect တွေကိုစိတ်ဝင်စားတယ်ဆိုရင်တော့ Adobe After Effects ကိုကျွမ်းကျင်လေ့လာထားပေးရမှာဖြစ်ပါတယ်ကဲဒါဆိုရင် Adobe After Effects ကကြတော့လေကျွန်တော်တို့ဒီ online မှာဒီ YouTube မှာပေါ့နော်YouTube မှာလေ့လာလိုက်မှဆိုရင်ဒါအင်္ဂလိပ်သင်ခန်းစာတွေကတော့အများကြီးရှိတာပေါ့နော်ဒါဆိုရင်မြန်မာသင်ခန်းစာတွေကရောဘယ်မှာလေ့လာလို့ရလဲဆိုတော့ MITDC official ဆိုတဲ့ YouTube channel ကိုရိုက်ချလိုက်ပေါ့နော်ဥပမာကျွန်တော်တို့ကနေပြီးတော့search bar မှာ MITDC official ပေါ့နော် OFFI official MITDC official ဆိုပြီးတော့ရိုက်ချလိုက်လို့ရှိရင် MITDC official ဆိုပြီးတော့ရိုက်ချလိုက်လို့ရှိရင်ဒီနေရာမှာပေါ့နော်ဒီ MITDC official YouTube channel တွေကိုရောက်တော့မှာပေါ့နော်အဲ့နေရာမှာကျွန်တော်တို့ Adobe After Effects ရဲ့ Adobe Premiere ရဲ့သင်ခန်းစာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်နော်ကြည့်ရဆိုရင်တော့ MITDC official တွေကိုဝင်ကြည့်ပါမယ် MITDC official တွေမှာဆိုတော့ကျွန်တော်တို့ကဒီ Adobe After Effects သင်ခန်းစာတွေအများကြီးတွေ့ရမှာပေါ့နော်နောက်ပြီးတော့ Adobe Premiere သင်ခန်းစာတွေလည်းအများကြီးတွေ့ရမှာဖြစ်ပါတယ်ကြည့်ရဆိုရင်တော့ဒီနေရာမှာပဲလေ့လာလို့ရတာလားနောက်ထပ်တစ်ခုကဒီ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာလည်းလေ့လာလို့ရပါတယ်MITDC official YouTube channel မှာဆိုရင်ဒီ playlist ကိုဝင်လိုက်ပေါ့နော်နောက်ပြီးတော့ဒီမှာဆိုရင် MITDC ကွန်ပျူတာသင်တဲ့မှာလည်း playlist ကိုဝင်လိုက်တဲ့အခါမှာ Microsoft Word နဲ့ပတ်သက်တဲ့သင်ခန်းစာတွေရှိမယ် Microsoft Word 2019 Microsoft Word 2023နောက်ပြီးတော့ Photoshop CC 2021 After Effects 2021
Photoshop စစ်စီ2020နော်နောက်ပြီးတော့ဒီဘက်မှာဆိုရင်လည်းYouTube နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေရယ်နောက်ပြီးတော့ Premiere ရယ်နော် After Effects 2020ရယ်နော် DaVinci Resource 16ရယ်နောက်ပြီးတော့ Excel 2010 PowerPoint 2010 Microsoft Word 2010 Corridor 2019 After Effects 2015 PowerPoint 2016 Excel 2016 Microsoft Word 2016 Premiere 2015 Premiere 2019 Adobe Photoshop 2015 Premiere Adobe Premiere Pro CS ပေါ့နော်ဒီမှာဆိုရင်သင်ခန်းစာတွေအများကြီးရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒီသင်ခန်းစာလေးတွေကအကုန်လုံး YouTube မှာ free လေ့လာနိုင်တဲ့သင်ခန်းစာလေးတွေပဲဖြစ်ပါတယ်ဒီသင်ခန်းစာတွေကိုလေ့ကျင့်ဖို့အတွက်ကျွန်တော်တို့စီမှာကွန်ပျူတာကောင်းတစ်လုံးရှိဖို့လိုတာပေါ့နော်ဒါကျောင်းသူကျောင်းသားတွေစီမှာကွန်ပျူတာကောင်းတစ်လုံးရှိပြီဆိုရင်ဒီ YouTube channel ကသင်ခန်းစာလေးတွေကိုအခါမဲ့ကျွမ်းကျင်အဆင့်ထိကိုလေ့လာလို့ရပြီဖြစ်ပါတယ်Wi-Fi ရှိဖို့လိုတာပေါ့နော်နောက်တစ်ခုကကဲဒါဆိုရင်တော့ဒီသင်ခန်းစာကတော့ဒီလောက်ပါပဲဒီသင်ခန်းစာကိုကြိုက်နှစ်သက်ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာAdobe After Effects မှာ Glow Animation တစ်ခုကိုဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာ file လေးထဲမှာအသေးစိတ်ရှင်းပြပေးတော့တာပဲဖြစ်ပါတယ်ဘယ်နေရာတွေမှာအသုံးပြုလဲဆိုတော့ဒီလိုမျိုးနေရာလေးတွေမှာအသုံးပြုလို့ရတယ်သို့မဟုတ်စိတ်ကြိုက်ပေါ့နော်ဒီသင်ခန်းစာတစ်ခုကိုကျွန်တော်ကလုပ်ပေးလိုက်တယ်ဆိုရင်ဒီသင်ခန်းစာကိုဘယ်နေရာမှာသုံးမလဲပေါ့နော်အဲ့လိုမျိုးဆိုရင်ကိုအတွင်းနဲ့ကိုအတွဲပေါင်းရန်ပေါက်တယ်လို့မျိုးကိုကဒီသင်ခန်းစာကိုဘယ်နေရာမှာသုံးသင့်လဲပေါ့နော်တကယ်လို့နားမရှင်းတာရှိတယ်နားမလေတာတွေရှိလို့ရှိရင်လည်းကျွန်တော်ရဲ့ comment ပေါက်မှာလာမေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့နောက်ထပ်တစ်ခေါက်တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ